မနေ့ကဒီမှာပြည်မာဒါရိုက်တာညမမာညီအောင်မင်းသားကိုခန့်မင်းသမီးအမကြီးရယ်တင်စားရယ်အမမေတင်စားဦးရယ်နောက်မင်းသားတက်နေနဲ့ဟင်းကုတ်ကိုကြော်ပါရပေါ့နော်သူတို့နဲ့ရုပ်ရှင်ကားတွေကရိုက်ကူးပြီးသွားပါပြီအမတရားကတော့အဲ့ဒီတော့ကလည်းရွှေချရိုက်တော့လည်းအရန်ပင်ပန်းနဲ့ဟိုဘက်ကဒီဘက်ကညှိပြီးရိုက်နေရတဲ့အချိန်ပေါ့နော်ဆိုတော့ပြီးတော့သူကနိုင်စင်းမတရက်ကိုအဲ့မှာဒီရောနိုင်ကောအပြက်ရိုက်ပလိုက်တာပေါ့ဆင်းရလည်းတိတ်တော့မများဘူးအမတ်တရကြီးကြီးမမအနေနဲ့ကတော့ဘာမှတော့တိတ်မရှိပါဘူးဒီတိုင်းလေးပဲအဆင်ပြေလေးပဲပြီးသွားတာအဓိကတော့ကိုယ်အဲ့လိုမျိုးလောက်ွက်ရှိတာပေါ့နော်အဲလောက်ွက်မရှိလဲတနာဇက်ကိုကြရင်ရိုက်တယ်အဲ့လိုမျိုးပေါ့ဇလန်းဆန်းရလည်းရိုက်တယ်လေကိုရိုက်နေကြလူမျိုးဇလန်းနေရတယ်အဲ့လိုကွဲထွက်နေရဆိုရင်ရိုက်တယ်အဲ့လိုမျိုးရှိလာရင်လည်းကိုယ့်အကိုထုတ်ပြီးရိုက်ဖြစ်မှာပေါ့နော်အခုဟာဒီကိုထုတ်မရိုက်လဲငှားရိုက်တဲ့လူတွေကအပြည့်ပဲဆိုတော့အဲ့လိုမျိုးရိုက်ဖို့အဆင်ကိုမစင်စားနိုင်ဖြစ်နေသေးရဲ့ဟိုဘယ်လိုပြမလဲကိုတကယ်လို့ရိုက်မဲ့ဇက်ဆိုလို့ရှိရင်လည်းဥမာပြောထားပြုထားရရှိရဲ့ဒီလိုမျိုးကိုနဲ့ချစ်တဲ့မင်းသမီးချင်းချင်းပေါ့အဲ့လိုမျိုးသူတို့နဲ့အရင်ရှယ်ယာလုပ်ပြီးရိုက်ဖြစ်မှာပါကိုကအဲ့လိုဆူဆူတွတ်တွန်းကာရိုက်တာအရင်ဟော့ရှော့ဖြစ်တဲ့ကာရိုက်တာအရင်ကြိုက်တယ်လေအဲလာငှားလို့ရှိရင်အဲ့လိုမျိုးတနာမျက်နှာအဲ့လိုရိုးရိုးတတမျက်နှာလေးပေါက်နေရဲ့ဆိုအဲ့လို villain set တွေပါလေတိတ်မငှားကြဘူးတိုင်ခက်ရိုးရိုးကာရိုက်တာလေးပဲငှားကြအများတယ်အဲ့လိုမျိုးခက်ကဲကဲကာရိုက်တာတိတ်မလုပ်ဘူးပေါ့ဆိုတော့တကယ်လို့ရိုက်ဖြစ်မယ်ဆိုအဲ့လိုမျိုးခက်ဆူဆူတွတ်တွန်းအဲ့လိုပုံစံမျိုးအဲ့လိုမျိုးပဲရိုက်ဖြစ်မှာတီချိန်နာလည်းဒီတီချိန်နာအဖျောက်မှာကာရိုက်တာလေးရာကွဲတယ်လေတနာစရာကောင်းပြီးတီချိန်နာလည်းရှိရယ်ထပ်ပြီးတီချိန်နာလည်းရှိအဲ့လိုမျိုးပေါ့တစ်ခုချင်းစီပေါ့ဆိုတော့မရိုးသေးပါဘူးဒီလောက်ကိုလုံလို့ဟွာလည်းမဟုတ်သေးရိုးလည်းမျိုးသေးတနာမှာအရန်ကိုတနာကျွန်တော်ထိလို့ရှိရင်ဆက်ဆက်ထိမခံပြန်ပြီးရန်တွေးရတဲ့အလိုကျွန်တော်အရန်ချစ်တဲ့ fan လေးတွေရထားဆိုင်အရန်ကိုကန်ကောင်းပါတယ်လို့ခါလေကြောက်လဲကိုသူများမကောင်းပြောတာလေသူတို့အဲ့လိုမျိုးမြင်ရကြားရပြီးဒေါသထွက်ပြီးတုတ်ပြန်လိုက်တာရှိတယ်လေအဲ့ခါမျိုးကြားရင်သူတို့လည်းအခုတို့လည်းမများစေချင်ပါဘူးဒါပေမဲ့ကိုအရန်ချစ်ပြီးတော့ကိုဒီလိုမျိုးကိုဘက်ကနာပြီးလိုက်ပြောပေးရတဲ့အတွက်အရန်ကိုချိန်တတ်တယ်လို့ရှိရင်သူတို့ပို့ပို့ပြီးလက်ချစ်တယ်လို့